တို့ DMC အသင်းတော်ရဲ့ book reading program ကနေအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေ။ကျွန်မဒီနေ့မှာဖတ်ပြသွားမယ့်စာအုပ်ကတော့ဒီနေ့ဖျားခင်ဗိတ်တိတ်ထားတဲ့အသုံးပြုနေတဲ့ဆရာကြီး Joe Austin ရဲ့ Next Thinking ဆိုရဲနောက်တစ်ဆင့်အတူဆိုရဲစာအုပ်ထဲကနေတခန်းကိုကျွန်မဖတ်ပြသွားမှာဖြစ်ပါရစေ။အဲ့တော့ကျွန်မဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့အခန်း3ဖြစ်တယ်။အဲ့တော့ခေါင်းစဉ်ကဘာလဲဆိုရင်ဖြစ်နိုင်ခြင်းကသင်္ဘတ်မှာရှိရဲဆိုရဲခေါင်းစဉ်ရဲ့အောက်မှာဘာပြောထားလဲဆိုရင်ဘဝမှာဘာကြောင့်မအောင်မြင်ရတာလဲဘာကြောင့်မကျန်းမာရတာလဲဘာကြောင့်မံကန်တဲ့အိမ်ထောင်ဖက်မတွေ့ရတယ်လဲဆိုပြီးအကြောင်းပြချက်တွေပေးဖို့ကလွယ်ကူပါတယ်ကျွန်တော်တို့ကအခြေအနေတွေကိုတန်မှန်လို့မြင်ပြီးဖြစ်နိုင်ခြင်းကကိုယ့်ဘက်မှာမရှိဘူးလို့သုံးသပ်ကြပါတယ်ဆေးဆွေးနေတဲ့လူတစ်ယောက်နဲ့ကျွန်တော်စကားပြောခဲ့ပါတယ်သူက Joel ငါအဖေရောငါအဖိုးရောဒါကိုဆွေးလန်းခဲ့တာအခြေအနေကငါအတွက်တိတ်မကောင်းလာဘူးလို့ပြောပြတယ်ဖြစ်နိုင်ခြင်းကတင့်ဘက်မှာမရှိဘူးလို့တွေးနေသည်မြတ်တော့သင်ရက်တက်နေမှာပါတင့်ဖက်မှာစကြဝဠာရဲ့အကြီးဆုံးဖန်ဆင်းရှင်ရှိနေပါတယ်ဖခင်ကတင့်ကိုကောင်းမြတ်ခြင်းတွေနဲ့ပတ်ရစ်ထားတယ်တိုက်ပွဲတိုင်းအတွက်တင့်ကိုအာအင်တွေပေးထားတယ်ဖခင်ကဒီအခက်ခဲကိုတင့်အားသာချက်ဖြင့်အသုံးမပြုဘူးဆိုရင်ตาကိုခွင့်ပြုလိုက်မှာမဟုတ်ပါဘူးဖြစ်နိုင်ခြင်းကတင့်အတွက်နေပါနိုင်ပေမဲ့အမြင့်ဆုံးတော်ဖခင်ကတင့်ဘက်မှာရှိပါတယ်ဖခင်ကတဘာဝလွန်ဖခင်ပါဖခင်ကပြင်းလေးညီကိုနှချမ်းခွေးခဲ့တယ်ရေကိုဝိုင်းအဖြစ်ပြောင်းလဲခဲ့တယ်မျက်စိကန်းသူကိုပြောင်းမြင်စေခဲ့တယ်တင့်အခြေအနေကမဖြစ်နိုင်တော့ဘူးလို့တင်ထင်ကောင်းထင်ရပေမဲ့မဖြစ်နိုင်တော့ကိုဖြစ်နိုင်အောင်လုပ်ပေးတဲ့ဖခင်ကအရာရာကိုတင့်ဘက်မှာရှိစေဖို့နောက်ွယ်မှာပြင်ဆင်ပေးပြီးစိုးရွားတဲ့အခြေအနေအနေတွေကိုပြောင်းလဲပေးနေပါတယ်။ဖခင်ကတင့်ဘက်မှာရှိတဲ့အတွက်ဖြစ်နိုင်ခြေကလည်းတင့်ဘက်မှာရှိပါပြီ။ဘဝအပေါ်ငါတော့မဟုတ်တော့ဘူး။ငါမိသားစုကမားနေတယ်။ဖြစ်နိုင်ခြေကငါဖက်မှာမရှိဘူးလို့မသွေးလိုက်ပါနဲ့။တမျိုးပြောင်းလိုက်ပါ။မိသားစုတင့်မှာငါမွေးဖွားခဲ့ပြီ။ကောင်းကင်ဘုံရှင်ဖခင်ကစัจ java လာကိုထိန်းချုပ်ထားတယ်တော်ဝင်သွေးတွေငါအထဲမှာစီးစင်းနေတယ်ဖြစ်နိုင်ခြေကတင့်ဘက်မှာရှိနေမှန်းသိသွားတဲ့အခါမှာတင်ကခါးကိုမှတ်လာမယ်မိမိကိုယ်ကိုယုံကြည်မှုရှိလာပြီးကြီးမားတဲ့အရာတွေလုပ်နိုင်မယ်လို့မျှော်လင့်လာမှာပါဒီနေ့သားလုံးဒါကိုစိတ်ထဲမှာတည်ရပါဖြစ်နိုင်ခြေကငါအတွက်ပါငါအိမ်မက်တွေပြည်စုံဖို့တတ်မှတ်ပေးထားတယ်ဒီစိန်ခေါ်မှုမျိုးကိုကြော်လွားနိုင်ဖို့တတ်မှတ်ပေးထားတယ်ငါကအမြင့်ဆုံးသောဖခင်ရဲ့သားဖြစ်တယ်လို့ဒီနေ့ကျွန်တော်တို့ကကိုယ့်ကိုမြင်ဖို့လိုတာဖြစ်ပါတယ်အဲ့တော့ဖြစ်နိုင်ခြေကသင်္ဘက်မှာမရှိဘူးလို့ထင်ရတဲ့အခြေအနေတွေရောက်သွားရင်လည်းမအောင်ဩပါနဲ့သင်မှာနီလန်းမရှိဘူးစီလျော်တဲ့အဖြေမရှိဘူးဖခင်ကသင်ကိုဒီအခြေအနေတွေတမင်တကာထားရှိခဲ့တာပါဒါမှအခြေအနေကိုပြောင်းလဲပေးတဲ့အခါဖခင်ပုံတော်ထင်ရှားစေဖို့ပါလူတိုင်းကဖခင်ရဲ့လက်တော်ဆိုတာတည်သွားကြမှာပါအခြေအနေတွေကမဖြစ်နိုင်တော့တဲ့အခါစိတ်သက်ကြပြီးဖခင်ခင်ဘာဖြစ်လို့လဲလို့ပြောမဲ့အစားအစင်သက်ပြင်ထားပါတင့်ဘဝမှာဖခင်အလုံးလို့ဖို့အကောင်းဆုံးအနေထားကိုတင်ရောက်ရှိပြီးဖခင်ကောင်းမြတ်ခြင်းကိုပြသဖို့ပြင်ဆင်နေခြင်းပါအဲ့တော့ကျမ်းစာထဲမှာဂိတောင်ဒီအတိုင်းဖြစ်ခဲ့တာပါအဲ့တော့မိဒရန်လူတွေကအခြားသက်ဖွဲ့နှစ်ဖွဲ့နဲ့ပူးပေါင်းပြီးဣသရေလလူတွေကိုတိုက်ခိုက်ဖို့လာခဲ့ကြတယ်ကီတောင်ကပြန်ခုခံဖို့အတွက်သူ့လူတွေကိုခေါ်လိုက်တယ်စစ်တီတော်3200ရှစ်ထွက်ခဲ့ပါတယ်အဲ့တော့ရန်သူကအယောက်3500ရှိနေတယ်ကီတောင်တော့စိတ်သက်ကြသွားမှာပါရန်သူကသူ့လူတွေထက်5ဆောက်လောက်များနေတယ်ဒါပေမဲ့ဖခင်ကကီတောင်ညစီမှာလူတွေအများအယဲများနေတယ်မိဒရန်လူတွေကိုအနိုင်ရခဲ့ရင်မင်းအစွမ်းအစအကြောင်းလုံးထင်နေမှာပါလို့ပြောခဲ့တယ်ဖခင်ကကိတောင်ကိုစစ်တိုက်ဖို့ကြောက်ရွံ့နေတဲ့သူတွေဟာအိမ်ပြန်ရမာလိုက်တယ်လူပေါင်း12000အိမ်ပြန်သွားခဲ့တယ်အဲ့တော့ကိတောင်တတိမေလူနီပါဖြစ်သွားခဲ့တယ်သူစစ်တပ်ရဲ့တုံးပုံတပုံမရှိတော့ဘူးလေအနိုင်ရဖို့ဖြစ်နိုင်ချေหนีသွားခဲ့တယ်ဖခင်ကထပ်ပြီးကိတောင်မြင့်မာလူတွေများနေတော့မဲနောက်ထပ်လူထက်လျှော့ဖို့လှုပ်ခိုင်းတဲ့အခါမှာလူပေါင်း300ပဲကျန်ခဲ့ပါတယ်ဖြစ်နိုင်ချေကလုံးဝကိုမဖြစ်နိုင်တော့ပါဒါဟာဖခင်ကသူ့ကိုရှုံးနေစေဖို့မဟုတ်ပဲအနိုင်ရဖို့ပြင်ဆင်နေခြင်းမှာဖခင်ကသူ့ဘဝအပေါ်အလုံးလုံးတော်မှာပါကီတောင်ကလူ300နဲ့အတူဒကောင်ရံအချင်းရန်သူကင်းသက်စီသွားခဲ့က
တဘိုးခရတွေကိုကြေလောင်စွာမှုတ်ခဲ့တယ်။မိဒရန်လူတွေအမောင်ထဲမှာစိတ်ရှုပ်ထွေးကုန်ပြီးအချင်းချင်းတိုက်ခိုက်ခဲ့ကြတယ်။အဲ့တော့ဣသရီလလူတွေကအားစိတ်စရာမလိုပဲရန်သူတွေကိုအနိုင်ရခဲ့ပါတယ်။အဲ့တော့ဂီတောင်အတွက်ရှုံးနေစေမယ်လို့ထင်ရခဲ့ပေမဲ့ဂီတောင်ကိုပြင်ဆင်ပေးခဲ့ခြင်းပါ။ဖယားဘုံတော်ထင်ရှားဖို့ဂီတောင်ကိုအသုံးပြုခဲ့တာပါ။အဲ့တော့ဖြစ်နိုင်ခြေကတင်းဖက်မှာမရှိတဲ့အခါအခက်ခဲတွေကပိုအားကြီးနေတဲ့အခါတမာနေတဲ့အခါစိတ်မပူပါနဲ့ကိတောင်လိုပဲဒါဟာပြင်ဆင်မှုပါဖခင်ကသင်အစွမ်းစားနဲ့မလုံနိုင်တာကိုလှုပ်ဆောင်ပေးမှာပါသင်အနေနဲ့စိတ်တိုက်စရာမလိုပဲဖခင်ကအခြေအနေကိုတမျိုးပြောင်းပေးမှာပါမလိုအပ်တဲ့စေကူတာမှုတွေမလိုပဲဖခင်ကသင်ယောဂါကိုငြိမ်းပေးမှာပါအရေးချင်းတမချက်အလုံးသင်မှာမရှိပေမဲ့ဖခင်ကချင်းညှောက်ပေးမှာပါရောမန်ကနဲ့စိတ်နေတဲ့ဘောသားကိုထားရှိလိုက်ပါနောက်တစ်ဆင့်အတွေ့ကတော့ဖြစ်နိုင်ခြင်းကသင့်ဖက်မှာပါသင်အနေနဲ့ပြိုင်ဘက်ထက်အားနေနေလို့ခံစားရနိုင်ပေမဲ့ဒီနေ့ဖခင်ကအင်အားကြီးနေပါပြီလူတိုင်းကသင့်ဖက်မှာရှိနေစရာမလိုပါဘူးထောက်ပံ့မှုတွေအားပေးမှုအားလုံးသင်မလိုပါဘူးအရေးပါဆုံးသူကအမြင့်ဆုံးသောဖခင်ကသင်ဦးတည်အတန်းတွားနေပါပြီနောက်ပိုင်းမှာဣသရီလလူတွေကအချားမြို့တွေစီခြိတက်ခဲ့တဲ့အခါပုံအံရမြို့ခံတွေကပြန်ခုခံကြတယ်။ဒါပေမဲ့မြို့ခံကောင်းဆောင်တွေကကီတောင်မင်းရဲ့ဖခင်ကမိဒရန်လူတွေအပေါ်ပြုလုပ်ခဲ့တာကိုငါတို့တိပါတယ်လို့ပြောတယ်။သူတို့ကကီတောင်ကိုကြောက်တာမဟုတ်ပါဘူး။ကီတောင်ရဲ့ဖခင်ကိုကြောက်ရွံ့ခဲ့တာပါလို့ဖခင်ကကီတောင်နဲ့အတူရှိနေတာကိုသူတို့သိနေခဲ့ကြတယ်။အဲ့တော့ဖခင်ကတင့်ကိုလည်းအောင်မြင်ခြင်းပေးချင်ပါတယ်။ဒါပါသင်ဖက်မှာဘုရားရှိနေတယ်ဆိုတာလူတွေသိဖို့ပါအခုချိန်မှာတော့မဖြစ်နိုင်တာကိုသင်အန်တုနိုင်ခဲ့ပြီးသင်အမတ်သားတွေထားခဲ့နိုင်ပြီးသင်ထင်ထားတာထက်ပိုအောင်မြင်လာပြီးဘာဖြစ်လို့လဲဆိုတော့ဘုရားကသင်ဖက်မှာရှိနေခဲ့လို့ပေါ့စေစစ်မတန်ရသင်နေပြန်ကောင်းမှာမဟုတ်ဘူးလို့ပြောနေတယ်ဒါပေမဲ့အခုအချိန်မှာသင်ကတန်မာပြီးကျမ်းမာနေတယ်အဲ့တော့ဘုရားကသင်ဖက်မှာရှိနေလို့ပေါ့ဖြစ်နိုင်ချေအရာတင်လေတဲ့အဖေလိုစေဆွေးလမ်းရမယ်အဖိုးလိုရုန်းကန်နေရမယ်ဒါပေမဲ့အခုချိန်မှာတော့တင်ကလွတ်မြောက်ပြီးစိတ်စားကိုဖြတ်တောက်နိုင်ခဲ့ကအစစ်အတန်တစ်တခုချမှတ်နိုင်ခဲ့ပါပြီဒါရီဘလို့ဖြစ်နိုင်ခဲ့တာလဲဖခင်ကတင်ဘက်မှာရှိနေလို့ပါအဲ့တော့ဖြစ်နိုင်ခြေတွေအတွက်အယူလို့မခံပါနဲ့ဆိုရဲကောင်းစဉ်အောက်မှာဗာပြောထားလေဆိုရင်အရင် compassion ဖခင်ကြောင့်ကိုရဖို့စူးစမ်းနေစဉ်ကျွမ်းကျင်သူတိုင်းကကျွန်တော်တို့မရနိုင်တော့ဘူးလို့တုံ့တက်ကြတယ်။မြို့တော်ကဒီအဆောက်အဦးကြီးကိုဘုရားကျောင်းလုတ်ခွင့်မပေးတော့ဘူး။အပေါ်ရန်ကြည့်ရင်တော့ဖြစ်နိုင်ခြေတွေကကျွန်တော်တို့ဖက်မှာမရှိပါဘူး။ဒါပေမဲ့ကျွန်တော်တို့ကဒီတဘောတရားကိုနားလေပါတယ်။တင့်မှာနီးလည်းမရှိဘူး။ရန်သူတွေကတင့်ထက်ပုံများနေတယ်။ပုံကြီးနေတယ်။ပုံအရင်းကြီးရှိနေတယ်။ဒါဆိုရင်ဘုရားကတခုတော့လုတ်မယ်လို့ဆိုလိုတာပါ။အဲ့တော့ကိတောင်လိုပဲတင့်ကိုနောက်တစ်ဆင့်ပို့ဆောင်ပေးမယ့်အနေထားမှာထားရှိလိုက်ပါဖခင်ကကျွန်တော်တို့အစွမ်းစားနဲ့မလုံနိုင်တဲ့အရာကိုလုတ်ပေးနိုင်ပါတယ်ကျွန်တော်တို့ကိုစန့်ကျင်ခဲ့တဲ့သူတွေဒီအဆောက်အုံကြီးမရနိုင်ဘူးလို့ပြောခဲ့တဲ့သူတွေဟာယနေ့မှာတော့ကျွန်တော်တို့ဖက်မှာရှိနေခဲ့ပါပြီအဲ့တော့ကောင်းစီဝင်တူအဆိုရင်ကျွန်တော်တို့ကိုစန့်ကျင်မဲပေးခဲ့ပြီးအယံဝေဖန်တဲ့ပြိုင်ဖက်တူပါနောက်ပိုင်းသူကဂျိုးငါစန့်ကျင်မဲပေးခဲ့တာငါရဲ့နိုင်ငံရေးတမားမှာအကြီးမားဆုံးအမားတစ်ခုပါပဲအခုတနင်္ဂနွေနေ့တိုင်းကမင်းကို TV ကနေကြည့်တယ်လူတွေကိုလည်းမင်းတို့ဖခင်ကြောင့်စီခေါ်လာပေးတယ်အရင်တော့ငါပါရီသွေးခဲလည်းမကြည့်ပါဘူးကွာလို့ပြန်ပြောပြတယ်သူကဖခင်အကျင့်စီထဲကပြင်ဆင်မှုတစ်ခုပါပဲကျွန်တော်တို့ရှေ့ဆက်သွို့ဖို့အတွက်ဖခင်ကသူ့ကိုအသုံးပြုခဲ့တာပါထမရရကျန်းကျန်းစာမှာဖခင်ကဖာရောပင်ရဲ့နှလုံးသားကိုမာစေဖို့ပြုလုပ်ခဲ့တယ်လို့ပြောတယ်ဒါမှဖခင်ဘုံတော်ထင်ရှားစေဖို့ပါဖခင်ကမိုးရှိကိုဖာရောပြင်အားငါလူတွေကိုလွတ်လိုက်ပါလို့ပြောခိုင်းလိုက်တယ်ဒါပေမဲ့ဖာရောပြင်ကလွတ်ပေးမှာမဟုတ်ဘူးဆိုတာဖခင်ကသိနေခဲ့တယ်သူနှလုံးသားကိုဖခင်ကမာခိုင်းထားတာလေဣတရီလလူတွေအပေါ်ဖြစ်နိုင်ခြင်းမရှိအောင်ဖခင်ကပြင်ဆင်နေတာပါဒါမှဖခင်ရဲ့ကောင်းမြတ်ခြင်းကိုပေါ်ပြနိုင်ဖို့ပါဒီလိုပါပဲသင်ကိုစန့်ကျင်နေတဲ့လူတွေအခြေအနေတွေကိုသင်နှစ်တက်မှာမဟုတ်ပါဘူးဒါတွေကမတရားပဲမဲ့ဒါတွေဖြစ်လာဖို့ဖခင်ကသတ်မှတ်ထားတာပါ။ဒါတင့်ကိုရက်တန့်စေဖို့အနိုင်ရစေဖို့မဟုတ်ပဲ။တ
Then bawa mah payah bong lo cinta pun web cipai. Dah jauh, cuma lari ayah ribu mah. Ni dua mana bane? Bapa lo, lu dan cium nengah insan yang lale. Then ayong cijen si mesuian, tengok jatuh zime. Kekeh ribu. Achein nane ka, pina insan then bawa mah siapa le? Jauh ini tu kugaro. Then bawa mah payah bong lo cinta zibu web cipai. Lu payah ye kau mian cinta jauh, then ang san muna pisa pun bawa. Aro biyeng jie, shui you tu gu mu gu gu ge de, he biye lunge, tau gu mami de la. Biyeng jie ga si so lu lu, tru gu zhang ma pui, mi bu le te lai de. Tu la ao ngai da ri gu mi a bu chen kuan de sa lao tam ye lai bu biao lai de. Paya ga, ba ri lu ni da le. Lu miao pu pian nai che, bo ni ao lu lai da ba. Di lunge ri gu mi ma lao zhe ya bu su la, paya ti ba le. Ba an di ye ma ma pian ya bu su la, paya ti ba le. Dajang, mie abu cem mie bu, payahnya pun jual dah ba. Dama bu cima le nama ila kena pilih azib bu ba. Di lunge le tunggu ka, mie boleh ani, mie malang jual me, pientral le kamaro, payahnya dulu pemain sini jang. Luriya tandia mau injar ba bu. Pinji ka shadra mesha abe dene koro I payah dek ni, mengela si dom muzid di lo piok he. Aro pinai jika tiba mama si bulu cinya leka, mie buce mabe leka, payah ka, sedih doru go. Tunggal natau ma, tungya ti, shocha leka, semu buane, cawu lebane, daru hapin semu babe, payah lo sang balai me, tingo, tadi tamaga, si sema ba, dulu nyimbe lo mie le ayat kuku, payah piulo ma ba, payah ka tiba mama si jango, dulu lekan dua jam ma ba. ไอ้รอเลชามีลูกยันทันเนี่ยโยกับบุกุสักขยันเลยลูดูเนี่ยจะนอนสกับพี่โอเคบ้างโยกับกับที่พี่บูโซลากันนิมกังพี่พี่ตัดดิลลิตัวเคบ้างตอนนี้ยี่บอทานาสิขอดว่าเคเลยเสียวินิเสียตุ้มีตาสุกโยกับเสียดาวเปลี่ยนลุลุงาเสียใครน้องเบ็ดเตชินันเจชีเดลูกพี่โอเลยตุกุกุตาบุเสียวากุเสียวินิอาชาบุเคจ่าเลยนายยี่ใจมากุตาบุมลุยิน อาทิตย์ไหนเจ้าอยากให้น้องเนื้อตัวมาวะนายเอ็งเองเอ็ดริมชาตุยตัวอาทิตย์ไหนมาไม่เข้าตัวจังอาทิตย์ไหนแค่ยินดังแต่ดีไม่ได้รู้ไม่รู้เพี้ยใจเลยไอ้รู้สนานนายจะตัวได้ใจภาษาเสียมาชามาจุยเขียวแต่ยังคงรู้เลยป้ามาไม่ทุจริตแล้วบุนายบอกเลี้ยชอบเสียเลี้ยจะมาหรอทุกนี่แหละชาตุยเขียวใจเลยตัวสกับพี่นายบอกเลี้ยชอบนายบอกป้องมาลุลุชาบุไม่เชื่อนายดอกบุลุเพี้ยใจไปไหม ตอนนี้มาเราดูลงว่าเจ้ามันนี่เข้าไปเราพยายามกันตัวกับพนักงานในมาดิ้งกูทำไปลุยยาบ้านเสียเวเนนนายเอ็งเองเอ็ดเวนกูทำมุกชาบุยเคลุยยาบ้านเลยแต่ส่วนพยายามไม่ละขนาดกันตัวคุ้มเช่นนี้ออกมาบ้านแต่ขาดเลยพยายามกับเช่นนั้นเช่นนี้จะเช่นนี้เอาคุ้มอยู่แต่บ้านแต่มาที่นี่แล้วมาตีโดนเรียกข้ามาพยายามกันยกตัวอย่างโบราณที่มาลงในเดียกูพิลลุกไปมาบ้านเช่นนั้นเชื่อใจอยู่ลงมาขนาดมาเลย ที่มันนี่แหละมันชีโร่บุโร่เวจิกาเสมาเบียบุนี่ป้อมยาสวาสีเทปูจูซานี่เป็นไหมป้ามาไม่ทุลาบุอ่ะสันเจ็บยันท้าไรบ้างตาลุยฮับยันเสมาบ้าเบ้และชอบส่งไปไล่แม่เชมาฮับบุแต่ยองจีจังก็โน้ตโซยาแม่เชมาแต่นี่จ้าลงพี่ฮันเด็กกูรู้กันที่พี่ฮันน่ามุเทปูโมจิมาเด็ดด้วยซีสวยมุเทปูโมแต่มาเด็ดด้วย เปลี่ยนพัดด้วยเถอะโบสันทัดด้วยเจ้าสุบารุเปล่าบ้าแต่นายยงจีเจ้าสี่ที่ลูกเกิดตัวเล็กปงเด็กเด็กของพี่ลามาบ้าลูกเรียกเต็มบัวมาพยายามเข้ามาเช่นนี้ก็มีนจุยลามาบ้าโบกางเดียสุเรคมาจันทร์สันเทมามารีเนมาตากะมองพี่ดูลาซูรุพี่ฮันนี่เดี๋ยวไม่สวยยิ่งชุดเถอะสกับป้าไล่บ้าไอ้รู้ยิ่งชุกะจะช้ำยังมาชินีรับบ้าตัวก้า ชิชินลาบิมาสุดท้องบิเมลุชินทากีลาบะเอรูเยชูกาลูนาร์โกโยกาพี่อังกูตาบีเรสุระทุกนิ้วที่เขียลุลาซูรุบุเลกูตาบีในเมสุระที่นี่บาร์เอรูตียาคงนัวเลเยชูยอมลาเคบุจะนอนที่ไหนมาตาโรเยชูเป็นยังยาวนิดเลยจ้าลุนไลดาลุจุยเนมิมาบะนอกตียาคงนัวเลเยชูบอมลาเคบุนอกส่งนอลาซูรุเตยส่งตัวเขียบาร์ เราเยชูยาวลาเรคามาโรลาซูกะโอคูเทมาเลเยชินิเคบาบีมารีเนมาดากะยันเซมกังพิกะเยชู
ကိုရောသာ စောစော ရောက်လာခဲ့ ကျမတို့ရဲ့မောင် အသက်ရှင်ရမှာပါလို့ပြောကြတယ် အခုတော့ တည်ဆုံးသွားလို့ဖြစ်နိုင်ခြင်း လုံးဝမရှိတော့ပါဘူး လာဇရုကိုလူတွေအဝတ်တောင်ဝတ်ပတ်ထားပြီးခဲ့ပါပြီ ယေရှုကမဖြစ်နိုင်မှုကို အန်တုကအုပ်ကိုစီသွားပြီး လာဇရုအားအသက်ရှင်စေခဲ့တယ် ဒါဟာကြီးမားတဲ့နမိတ်လက္ခဏာတကယ်ဒါဟာကြီးမားတဲ့နမိတ်လက္ခဏာတစ်ခုပဲဖြစ်တယ် အဲ့တော့တခါလေဘုရားကဖြစ်နိုင်ခြေတွေကတင့်ဘက်မှာလုံးဝမရှိတော့တဲ့အထိသမင်းတကာအချင်းဆွဲတတ်ပါတယ်အဲ့တော့တင်ရအိမ်မက်တွေဂတိတော်တွေပေါင်းတင်ဆက်ဆံရေးတွေကိုမြေမြုပ်ဖို့ပြင်နေပါပြီဘာနီလာမှအရှာမတွေ့တော့ပါဒါပေမဲ့ဘုရားနီလာတွေကတော့ကျွန်တော်တို့နဲ့မတူပါဘူးမာရိနဲ့မာသကယောဂါပျောက်ဖို့ဆုတောင်းခဲ့တာပါဒါပေမဲ့ဘုရားစီမှာပိုကောင်းတဲ့အရာရှိခဲ့တယ် တဲ့အရှုံးပေးတဲ့အရာမဖြစ်နိုင်ဘူးလို့တင်တဲ့အရာကိုဖခင်ကတင်တီးတဲ့နီလန်းနဲ့မပေးချင်လို့ဖြစ်မှာပါအဲ့တော့တင့်အတွက်ပိုကောင်းတဲ့အရာဖခင်စီမှာရှိနေလို့ဖြစ်မှာပါကျွန်တော်တို့ကဖခင်ကြောင့်အသက်ဆောက်ဖို့နှကြိမ်ကိုယ်တိုင်မြေဝေရန်စူးစမ်းခဲ့တယ်နှကြိမ်လုံးလုံးကျွန်တော်တို့အနောက်ကလူတွေကိုပဲရောင်းချခဲ့ကြတယ်ပိုချင်ဝန်းတဲ့မြေကိုကျွန်တော်တို့ရှာမတွေ့ခဲ့ကြဘူးကျွန်တ
ခဲ့ပေမဲ့ဖျားစီမှာပြန်လေထမြောက်ချင်းရှိခဲ့ပါတယ်ကျွန်တော်လုံးဝထင်မှားခဲ့တယ်ပိုကောင်းတဲ့အရာပေါ့ယနေ့မှလည်းတင့်အတွက်ဖြစ်နိုင်ခြေလုံးဝမရှိကောင်းမရှိမှာပါကျွန်တော်ပြောနိုင်တာကတော့ဖျားကတင့်ဘက်မှာလုံးဝရှိနေပါတယ်ဖျားကဒီနေရာထိခေါ်ဆောင်လာပြီးတော့တင့်ကိုခြံထားရစ်ခဲ့မှာမဟုတ်ဘူးတင့်အခြေအနေကတည်ဆုံးသွားပြီလို့တင်ချင်နေရနိုင်တယ်တင်ကဆူတောင်းစေဆူတောင်းနေပေမဲ့ဖခင်ကအချိန်မီရောက်မလာခဲ့ဘူးဖခင်ကိုရေးရေးကြီးယုံကြည်လိုက်ပါဖခင်ရဲ့လောဝါပေါ်မှာတင့်ကိုတင်ထားပါတယ်အဲ့တော့ဘာမှမထူးခြားလာဘူးလို့တင်ချင်နေပေမဲ့နောက်ွယ်မှာဖခင်အလုလုနေပါတယ်ဖခင်အမိန်တော်ရှိတေးဆုံးတဲ့အရာတွေပြန်ရှင်လာတယ်ဖြစ်နိုင်ချေကိုဖခင်မမှုပါဘူးအဲ့တော့ယေရှုကလာဇုတေးဆုံးလာကိုမြင်တော့ဟာသွားပါပြီငါအချိန်ဆွေးမိလိုက်ပြီငါဘာဆက်လုပ်ရမလဲလို့မပြောခဲ့ပါဘူးဖခင်ကစကြာဝဠာတကူထိုင်ချုပ်ထားပါတယ်ဖြစ်နိုင်ချေကဖခင်လုံနိုင်တာမလုံနိုင်တာကိုမဆုံးဖြတ်ပေးနိုင်ပါဘူးအဲ့တော့စိတ်ဝင်စားဖို့ကောင်းတာကယေရှုကိုလုံးဝစန့်ကျင်ခဲ့တဲ့ကျူးလူမျိုးတွေဟာလူတယောက်တည်ဆုံးသွားရင်၃ရက်ကြာမှဝိညာဉ်ထွက်သွားတယ်လို့ယုံကြည်ကြတယ်ယေရှုက၄ရက်မြောက်နေ့မှာလာဇရုစီရောက်ခဲ့တာတိုက်ဆိုင်မှုမဟုတ်ပါဘူးတမင်တကာလုတ်ခဲ့တာပါဒါမှလေလာဇရုကိုတီးချင်းမှပြန်ထမြောက်စေခဲ့တာကိုဘေးသူမှတန်တရားဝင်တော့မှမဟုတ်တော့ပါဘူးအဲ့တော့ဒီခါလေးဖခင်ကဖြစ်နိုင်ချေအရန်နေအောင်လုတ်တတ်ပါလေဒါမှသင်တဲ့သူတိအိမ်ကြီးချင်းတွေဝေဖန်သူတွေသင်ဆွေမျိုးတွေလုတ်ဖို့ခိုင်ဖက်တွေကဖခင်လုတ်တဲ့အပေါ်မငင်းဆန်နိုင်တော့မှာပါအဲ့တော့ခုချိန်ကနေစပြီးလာဇရုကပုံသက်တေကောင်းဖြစ်လာခဲ့တယ်သူပေပဲတော်တော်လူတွေကအဲ့ဒါလာဇရုတီးသူကတေဆုံးပြီးပြန်ထမြောက်ခဲ့တာလို့တီတိုပြောကြမှာပါလာဇရုကမဖြစ်နိုင်တာကိုအန်တုခဲ့တူပါအသက်ရှင်တော့ပုံသစ်တေကောင်းဖြစ်ခဲ့တယ်ဒီလိုပဲဖခင်ကလူတွေတတိချားမိအောင်သင်ကိုအသုံးပြုခြင်းကြပါတယ်ဒီလိုပဲဖခင်ကလူတွေတတိချားမိအောင်သင်ကိုအသုံးပြုခြင်းပါတယ်သင်နဲ့သက်ရှင်တော့ပုံသစ်တေကောင်းဖြစ်လာမှာပါဖြစ်နိုင်ခြေတွေကသင်ကိုမရက်တတ်နိုင်ပါဘူးဆိုရဲကောင်းစင်မှာဖြစ်နိုင်ခြေတွေကြောင့်သင်အိမ်မက်တွေကျမ်းမာရေးတွေလူမြောက်ခြင်းတွေအရှုံးပေးလိုက်ပြီလားနာမည်ကြီးတကတော်တို့ကိုပညာသင်စုလျှောက်ခဲ့တဲ့အမျိုးသမီးငယ်တကူကိုကျွန်တော်သိခဲ့တယ်။အခြားကျောင်းသား2600လည်းပညာသင်စုလျှောက်ခဲ့ကြတယ်။စင်ခေါ်မှုတွေကတော့80ထဲမှာကျောင်းသား12ယောက်ပဲခေါ်ဆိုမှာပါ။ရနိုင်ခြေကတိရခိုင်နှုံးအောက်မှာရှိပါတယ်။ဒီမှာအနေနဲ့မဖြစ်နိုင်တော့ဘူး။စူးစားလဲအလကားပါ။ဖြစ်နိုင်ခြေအရန်နေလို့လည်းတွေးမိနိုင်ပါတယ်။ဒါပေမဲ့ဒီမှာကကျွန်တော်တင့်ကိုပြောတယ်လို့မျိုးလုပ်ခဲ့ပါတယ်။ဒီမှာကဖခင်လုတ်ပေးနိုင်မယ်လို့ယုံကြည်ခဲ့ပါတယ်။ကျွန်တော်တို့ချင်းတို့အမေးဖြစ်လာမှာမဟုတ်ပါဘူး။အကောင်းဆုံးမိလောင်ကိုဖခင်တည်ပါတယ်။ဖြစ်နိုင်ခြင်းနည်းလို့သင်မစိုးစားတော့ဘူး။အိမ်မက်မထားရှိတော့ဘူး။မယုံကြည်တော့ဘူးဆိုရင်သင်ပန်းနိုင်တဲ့လွေးချော်သွားမှာပါ။သင်အစွမ်းစားတဲ့အရာရာကိုအောင်မြင်နေမယ်ဆိုရင်တော့ဖခင်အကူအညီကိုသင်လိုတော့မှာမဟုတ်တော့ဘူးလေ။အဲ့တော့ဖြစ်နိုင်ခြင်းကသင်ဘက်မှာမရှိတော့တဲ့အခါသင်မှာနည်းလမ်းမရှိတော့တဲ့အခါအဆက်အသွယ်ငွေရေးကြေးမရှိတဲ့အခါအသက်ငယ်လို့တဲ့အခါအသက်ကြီးလို့တဲ့အခါမှာတင့်အနေနဲ့ဆုံးဖြတ်ချက်ခိုင်ခိုင်ထားပြီးမှဖခင်ခင်ဖြစ်နိုင်ခြေတွေကကျွန်တော်အတွက်မခက်ခဲပါဘူး
ဒါဟာကိုရော့ဘုံထင်ရှားဖို့ပြင်ဆင်နေမှကျွန်တော်သိပါတယ်လို့ပြောပါတော့ဒီအမျိုးသမီးငယ်ကဒီအတိုင်းလုတ်ခဲ့တာပါလပေါင်းများစွာအကြာဒူမစီဂုံယူပါတယ်လူပေါင်း2600ထဲမှာစစ်နေရောက်ရွေးတာတင်ပါဝင်ပါတယ်လို့ဆိုပြီးစားရောက်လာတယ်အဲ့မှာကြားခင်မှာထီထိုးတဲ့သူကအရင်များခဲ့တယ်ကျွန်တော်ဖက်ရတာတော့ထီပေါ့ဖို့တန်း300မှာတယောက်ပဲဖြစ်နိုင်ချင်ရှိတာပါ ဥပမာရအကျွေးစိတွေကိုစတမြုတ်ကနေမိုင်မီမြုတ်အထိတန်းစီထားပါအဲ့ဒီအထေးကနေအကျွေးစိတစ်ခုကိုအမှတ်အသားအိတ်လုပ်ထားပါတင်တီတီပေါ့ဖို့အခွင့်အရေးကစီလ်ဒမြုတ်မှာမိုင်မီမြုတ်ချအဲ့ဒီအကျွေးစိတ်ကိုရွေးယူရတယ်လို့ပါပဲပြောချင်တာကတော့မေးလိုက်တော့မြင်တီပေါ့ဖို့လုံးဝမဖြစ်နိုင်ဘူးဆိုတာပဲအပေါင်းကျန်းစာမှာဘုရားကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အကြောင်းပြောထားပါတယ် ဘာမှမရှိတဲ့အရာကနေဘုရားကဖန်ဆင်းခဲ့တာပါကျွမ်းကျင်သူရဲ့ဒါမဖြစ်နိုင်ဘူးတခုခုလုပ်ဖို့လက်ထဲမှာဘာမှမရှိဘူးတကယ်လို့ကောင်းကင်ပြင်လဲမျက်ခင်လေဒါမရှိခဲ့ရင်အဲ့ဒါတွေကိုပေါင်းဆက်ဖို့နောက်တစ်ခုထပ်လုပ်လို့ရတယ်ဘာမှမရှိဘဲနဲ့တော့ဘာလုပ်လို့ရမှာတုံးလို့ပြောကြမှာပါအဲ့တော့အယောက် 1000ချောင်မှနှစ်ချောင်ရောက်ရွေးတာတန်း300မှာတယောက်ထိပေါက်တာဖျားရဲ့အောင်းအုပ်ဖွဲ့ပါဖျားကဖြစ်နိုင်ချေတုံညကနေစကြဝဠာကိုဖန်ဆင်းခဲ့တာပါလက်ထဲမှာဘာမှမရှိဘူးတပါဝအရလုံးဝမဖြစ်နိုင်ပေမဲ့ဖျားကဖြစ်နိုင်ချေပေါ့ဘယူးမဆိုင်ပါဘူးဖျားကအကောင့်တင်းအဖွဲ့ကိုဂျေရီစကြဝဠာတွေဂျေရီဂျိုးတွေကိုငါဖန်ဆင်းတော့မယ်လက်ထဲမှာဘာမှမရှိဘူး ဖြစ်နိုင်ချေဘလောက်ပဲရှိလဲဆိုပြီးတိုင်းပြည်စရာမလိုဘူးအကောင့်တင်းအဖွဲ့ကဖြစ်နိုင်ချေတုံရပဲပြုလို့စရာဘာကုန်ကြမ်းမှမရှိဘူးဘာအရင်မြင်မှမရှိဘူးလို့ပြန်ပြောကြမှာဖရားကအချက်လက်တွေအတွက်ကျေးဇူးပါအလင်းဖြစ်စေလို့ပြောလိုက်ပါပါအဲ့ဒီတော့အလင်းကတစ်စက္ကန့်မှာ 3000မလားဆိုပြီးကိုယ်ကံမှာလိုက်ရှာနေကြမလို့ပါဘူးဘလို့လို့ရမလဲဆိုပြီးနိလရှာနေကြမလို့ပါဘူးဖရားကနိလမှာအဲ့တော့တကားတွေဖွင့်စရာမလိုဘူးဖရားကတကားပါသင်ပန်းနိုင်စီရောက်ပါမလားဆိုပြီးဖြစ်နိုင်ချေလို့အပေါ့ဖရားကမစစ်ဆေးပါဘူးအဲ့တော့ဖရားနှုတ်ကနေပြောလိုက်တာနဲ့သင်ပန်းနိုင်ဖြစ်လာပါတယ်နောက်ခံတမိုင်းတွေကြီးပင်းခဲ့ရတဲ့ပုံတွေပညာရေးတွေနဲ့ဖရားကိုကန့်တတ်လို့မရဘူးဖရားကဆွမ်းအ
ติ๋งก็ปาเรพี่โลไปไหนได้เลยสุราซึ้งซาจีบ่าเราติ๋งก็พยายามเลี้ยท้ายไปใส่หมู่บ่าติ๋งก็อัตมุ่งจุนไปท่าเลยมีสองโนพยายามดีอันนี้อ่ะเจ็ดเท่ามาชีนี่เลยอ่ะชุดโรนี่อะไรมาเจ็ดจุดพี่นั่งชีชีเชื่อมาชีมาบ่าได้ไปไหมติ๋งก็ไม่ยัดจำบ้านไหนบ่าวเต็มมาตากูท้าเก็บบ่พยายามก็เต็มมาบิดาบ่าพี่นั่งชีช่องใส่เต็มมาจ้าบ้านเนี่ยพี่นั่งบุโรที่นี่เลยตัวช่อง ยองจีมู่ก็ไม่ยัดจันไรบ้านเนี่ยเพียงนั้นเชยตรงยาสุยน่ะเพียงนู้นทัศน์กาจ่าเพียงนั้นเชยก็เตะจ้วยเปียงเลี้ยลานในบ้านเลยไอ้เราเตะเชยก็ลานในบ้านวิสุเร่ก็มีเสียงออกมาพับพิวทาริสุยจะลงไม่เสียงก็มาเก้าเนี่ยป่าวินจิมาจีบินเขียบ้านเลยอภัยก็น้ามาไม่ชิวอเมียเลยเสียงเป็นนาชิมพิโลเสียงถ้ามาไม่หูทางเทียมยี่ยาลิชีเลยตัวเอ็มมาเจนดามุเร่ในเสียงมุมยองซงชิเกียเร่ อาทิตย์ตรงนี้อายุมาอเมย์พี่ตัวก็ตัวก้าเก่งมาทายเขยเลยนี่เป้าหมายสัวตัวก้ามีบ้าไม่เกี่ยหายยาวเลยทิ้งเดินเศร้าเศร้าเย็นสินะยาวเลยพี่เขยเลยลูรุมชีเรอเองเลยโตเรามาสวยตัวเอเซเขยเลยอาทิตย์เช้าบ่จะตัวมาซาซาเลยก็คอยอยู่เขยเลยจุบัวมาบ้ากันเราชิบะอุ้มเลยเช่นนั้นจีอาอาลงอารอจุบะมามีชีเขยบุรุตาลุยาตัวเจ้ามหัศจรรย์ เพราะว่าก็ตัวพ่อมาเจอเขาเองเราดูคนนั้นยาวโตเจ้าก็จูเนียจำเป็นสินดีเนี่ยด้วยสงเกตเลยรู้สินดีก็ตัวมีนานเนี่ยตัวลุงเอเลยฮะที่เนี่ยมุมชิบูจะต้องนัดกูตั้งนี่เลยจูแมนแต่ที่ทามีแค่กากะตัวมันยังยังมาคุณมีไปแค่เลยเราทำไมไม่รับเอาเนื้อสัตว์จามาตัวเจ้าช่วยแค่เลยนี่เราสินดีก็นี่สินพยานเลยคิดตัวลุงเอเลยกูเจ้าอุปยานลาสีบาลูกสุดตังเกต เออกูได้ยอดตัวทุกอย่างนะเขี้ยบสินดีอาตุลโจโซเขี้ยบเราไปดูกามาดีลุงเอเลโกไล่ชาเนียมชีบามันนั่นใจมา
တနေ့စင်တရားတွေ့အိမ်မှာ45မိနစ်ကာမောင်းကအကျိုးအဖို့ပြုလုပ်ပေးခဲ့တယ်။ဒီမရဲ့ဆောင်ဘော့ကအမားပြင်ပေးတာထက်ခွန်အားပေးတာကပိုထိရောက်တယ်။နွေရာဒီမှာသူကတက်ကြီးရွေအိုးအိမ်တဲ့အိမ်မှာမျက်တွေရှင်းပေးပါတယ်။အိမ်ရှင်အဖိုးနဲ့အဖွားကသူ့အကြောင်းကိုကြားသိပြီးသူ့ရဲ့အိမ်မှာနေခွင့်ပေးလိုက်တယ်။ဒီလူငယ်လေးကအကြီးကျယ်နဲ့တချင်းဆိုရမှာထူးချွန်ချင်အဲ့တော့ပြိုင်ပွဲတွေကြော်ပွဲရှင်ပွဲတွေမှာသူကတက်ရောက်ဖြိုပြခဲ့တယ်။အဲ့တော့အဖွားဖြစ်သူကဒီလူငယ်လေးဂျေမီဝင်းနဲ့ဖြိုပြတိုင်းအရှိဆုံးကုန်မှစန်းစာအုပ်ကိုခြင်ပြီးမှအားပေးခဲ့တယ်။အဲ့တော့2008ခုနှစ်မှာသူတချင်းတွေ Do you believe me now က country တချင်းတွေမှာနံပါတ်1ချိန်နိုင်ခဲ့တယ်။အဲ့တော့ယနေ့မှာသူကမိဘမေကေဟာနဲ့သူ့လူမျိုးအချင်းနေသူချားကလေးတွေကိုကူညီပေးဖို့လှုပ်ဆောင်နေပါဗျ။အဲ့တော့ဂျေမီလိုပဲအခြေအနေတွေကတင့်မတ်မှရှိချင်မှရှိမှာပါဒီအခြေအနေပေါ်လမ်းရှာမတွေ့ပေမဲ့ဖခင်ကမန်ကန်တဲ့သူတွေပေါ်တန်းစီပေးထားပါတယ်တင့်အခြေကအစွမ်းအစတွေအိမ်မက်တွေကကန်စိုးခဲလို့လူတွေတင့်ပေါ်မကောင်းခဲလို့ဆိုပြီးဖြစ်စီတွားမှာမဟုတ်ပါဘူးအခုကြည့်အသက်ရှင်နေသေးပါဖခင်ကတင့်ကိုဖန်ဆင်းခဲ့တဲ့အတိုင်းတင်ဖြစ်လာနိုင်ပါသေးတယ်အမိကခုနစပူပူပြင်းနေတယ်လို့ခံစားရပေမဲ့မစိုးရင်ပါနဲ့တဲ့အချင်းကလာနေပါပြီ။ဖခင်ကပြောနေတယ်။အချင်းတွေကတင့်ပတ်မှာပါ။အရာရာတင့်တွေ့ပြောင်းလဲလာမှာပါ။အမေးတစိဖြစ်တော်မယ်လို့ထင်ရတဲ့ပြဿနာကတော့တကယ်တော့ရရည်ပါပဲ။အဲ့တော့ဒီနေ့သားလုံးအဖဖခင်အချင်းတွေကျွန်တော်ဖတ်မှာရှိပေးလို့ကျေးဇူးပါလို့ပြောပါ။ဒါဆိုရင်ယုံကြည်တဲ့အခိုင်အမာပြောဆိုပါတယ်။ဂျေမီကဲတို့တင်ထင်တာတဲ့ပုံမဝေးကွာတဲ့နေရာစီရောက်ရှိမယ်။ဟေဘေလူငယ်လေးသုံးဦးကဲတို့မိမလောင်ကြွမဲ့တင်ထွက်လာမယ်။လာဇရုကဲတို့ဖခင်ကတင့်ကိုအသက်ရှင်တော့ပုံတည်တည်ကောင်းဖြစ်ပြုလုပ်ပေးမှာဖြစ်ပါတယ်။အာမင်။အဲ့ဒီတော့ကျမအားပေးချင်ပါတယ်။ကျမတို့နေ့တိုင်းမှာအခြေအနေတွေအမျိုးမျိုးနဲ့ကြုံရမှာပါ။ဒါပေမဲ့တို့အခြေအနေတွေအထက်မှာကျမတို့ဖခင်ရခင်ရဲ့ကြီးမြတ်ခြင်းဖခင်ရခင်ရဲ့တတ်ဆွားနိုင်ခြင်းလှုပ်ဆောင်နိုင်ခြင်းတွေကိုယုံကြည်ပြီးမှကျမတို့တွားရအောင်လို့ရောက်ချင်းစတဲ့ကိုအားပေးချင်ပါတယ်။ရောက်ချင်းစတဲ့ဖခင်ရဲ့ထူပဲကောင်းကြည့်ပေးပါစေ။